င်္ဂလာပါရှင်။ Radio Veritas Asia အာရှတမတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တို့တာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia တနအောင်ကနှုတ်ခွန်းဆက်ပါရရှင်မွေနေဓမ္မဒေလဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဂျွန်လာ19ရက်နေ့မှာကြာရောက်တဲ့မွေနေ့ရှင်များကတော့ကျိုင်းတုံမျိုးမှာခင်ခင်မော်နတ်တူမှာနေညိုပံပွေကုန်းရွာမှာစောငင်းချံတောင်တွင်ကြီးဆံမြောင်းဦးသိဌာနမှာနတ်မွေခံမန္တလေးမြစ်တာခေယာမှာတင်တင်ရွှေနဲ့ဖြူလေးတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့ပဲတောက်ဆူတာကတော့ဒီကနေ့ဂျွန်လာ19ရက်နေ့တွင်ဝင်းနေကြရောက်တော့ဝင်းနေရှေသားတန့်စင်ဝင်းရဲ့ဝင်းနေအတွက်ဆိုပြီးတော့မိခင်ဖြစ်သူဒေါ်နီလာကနေဝင်းနေဓမ္မတီတောက်ဆူလို့ထားပါတယ်ဆက်လက်ပြီးတော့ပဲတောက်ဆူတာကတော့ဒီနေ့ဂျွန်လာ19ရက်နေ့မှာဝင်းနေကြရောက်တဲ့မေစုရဲ့ဝင်းနေအတွက်ဆိုပြီးတော့ပြပကိုရောက်နေတဲ့ပေါ်ရတီနန္နာဝင်းကနေဝင်းနေဆုံးမကောင်းလေးတောင်းပေးပါရဲဆိုပြီးတော့တောက်ဆိုလို့ထားပါရဲဒီကနေ့ဂျွန်လာ19ရက်နေ့မှာကြက်ရောက်တဲ့မွနစ်ရှင်များနားစင်အပိနေသူများအလုံးပေါ်ဘုရားတခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါသေးကြောင်းအချက်သမားတရားမြန်မာဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထုံးကနေဆုံးမကောင်းတောင်းပေးရင်တည်တန်ရှင်နှွဲယူဝင်းတည်ဆိုထားတဲ့တကိုးရှင်ဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်မနေ့တခုသခင်ပန်းစင်ပြန်တော့ကြောင်းပေါ်လွင်တော့လောကသည်မိကြီးနှွေးပြတော့ခါ
kuroi ataro ne tuiro poine ji shiluka krawin chan akhan ji ko akhan nge 17 kha ma 16 dai koro ti le thuro ko lakkhan ywe phaya thakhe naingan do ajang ko hwa pyo twin tin le ye kuta chin ko lowa do thuro a kuta pyaok kin si do mu yi tho chain twe nyet ni saung bi phit do chao တပည့်တော်၁၂ပါးတို့သည်ကိုရော့ထံသို့ချင့်ကပ်လျက်လူစုဝေးတို့အားအနီးနားရှိကျေးရွာများသို့တွား၍တဲခိုရန်နှင့်အစားအစာများကိုရှာဖွေရန်စီလက်တော်မူပါအကြောင်းမူကားတပည့်တော်တို့ရောက်ရှိနေသောဤနေရာသည်လူသူကင်းဝေးသောအရာဖြစ်ပါ၏ဟုပြောလေ၏သို့တော်ကိုရော့ကသင်တို့သည်သူတို့အားစားသည်အားကိုပေးကြလော့ဟုတပည့်တော်တို့ကိုမိန့်တော်မူ၏သူတို့ကလည်းဤလူအလုံးအတွက်စားတရားကိုတပိတော်တို့တွား၍မဝယ်ပါကတပိတော်တို့၌ပေါင်မုတ်၅လုံးနှင့်၅နှစ်ကောင်ထက်ပို၍မရှိပါဟုယောက်ျား၏အကြောင်းမူကားထိုနေရာ၌ယောက်ျားဥည်5000ခန့်ရှိသောကြောင့်ဖြစ်၏ကိုတော်ကလည်းဤသူတို့ကိုတစုလင်50စီဆို၍ထိုင်စီလောဟုတပိတော်တို့အားမိန်တော်မူ၏တပိတော်တို့သည်လည်းမိန်တော်မူသည့်အတိုင်းဆောင်ရွက်ကြ၍လူအလုံးတို့ကိုထိုင်စီကြ၏ထို့နောက်ကိုယ်တော်သည်ပေါင်မုတ်၅လုံးနှင့်၅နှစ်ကောင်ကိုယူ၍ကောင်းကင်သို့မော်ကြည့်လျက်ကောင်းကြီးပေးပြီးမှဖဲ၍သူတို့ကိုလူများရှိတွင်တက်ခဲစေခြင်းဟာတပည့်တော်တို့အားပေတော်မူ၏လူအပေါင်းတို့သည်လည်းစားကြ၍ဝါပြီးမှတပည့်တော်တို့သည်ကျွင့်ကြံသောအကျိုးပေများကိုကောက်သိရာ12တောင်အပြည့်ရကြလေ၏ဤသည်ကယေရှုခရစ်သူကဤမြတ်တော်ဧဝံဂေလိတရားတော်ပေသည်လာသောသောညီကိုမောင်မပေါင်းတို့ဒီကနေ့ကအလွန်မုံမြတ်သောကိုတော်ဤတားတော်နှင့်တွေးတော်မြတ်ပွဲတော်ကြီးကိုကျင်းပနေကြပါတယ်။16ရာစုနှစ် AD 1500ကျော်မှာစပိန်တင်မောတစ်စင်းဟာပင်လယ်ပြင်မှာခရီးသွားရင်းနှင်းမြုပ်ခဲ့ပါတယ်။တင်မောပေါ်မှာပါလာတဲ့ပစ္စည်းတွေဟာဟိုဟိုဒီဒီမျောလွင်ရင်းအိုင်လန်ကမ်းခြေမှာရှိတဲ့ရေငုပ်သမားတဦးစီကိုလှပတဲ့ဘူးလေးတစ်ခုရောက်ရှိသွားခဲ့ပါတယ်။ဒီဘူးလေးထဲမှာလှပတဲ့လက်စွပ်ကလေးတစ်ကွင်းကိုတွေ့ခဲ့ရတယ်။ဒီလက်စွပ်ရဲ့အတွင်းပိုင်းမှာရေးထားတဲ့စာကလေးကတော့တိတပူပြီးမင်းကိုပေးစရာငါမှမရှိတော့ဘူး။ဒီကနေ့သခင်ခရစ်တော်ရဲ့မွန်မြတ်သောအသားတော်နဲ့တွေ့တော်မြတ်ပွဲကြီးကိုကျင်းပခြင်းမှာဒီစကားလေးကိုပြောနေတယ်လို့ခံစားရပါတယ်။ကျမ်းစာမှာမတွေ့ရပေမဲ့သခင်ခရစ်တော်ဘဝအားဖြင့်တက်တည်ပြနေတာကိုတွေ့ရပါတယ်။တိတပူပြီးမင်းကိုပေးစရာငါမှမရှိတော့ဘူးမှန်ပါတယ်ကိုရောရဲ့အသားတော်နဲ့တွေးတော်မြတ်ဖြစ်တဲ့ကိုရောမြတ်ဆက်ဂရမန်တူမှာအားလုံးဟာရှိနေပြီးသားဖြစ်ပါတယ်ဖခင်တူကတေဂာနီချိန်မှာမိမိရဲ့မိသားစုနဲ့ခွဲခွာဂာနီချိန်မှာမိမိရှာဖွေစုဆောင်းခဲ့တဲ့ပိုင်ဆိုင်တဲ့အရာတွေကိုသားသမီးတွေကိုအမွေအဖြစ်ခွဲဝေပေးလို့ရှိပါတယ်သခင်ခရစ်တော်လည်းပဲကျွန်ုပ်တို့တွေအတွက်အသက်ပေးရုံမျှမကကျွန်ုပ်တို့နဲ့အတူထာဝရရှိဖို့ရန်အတွက်ကိုယ်တော်မြတ်ဆက်ဂရမန်တူကိုဖန်ဆင်းပေးခဲ့တယ်။ကျွန်ုပ်တို့ဘဝထဲမှာအမြဲရှိနေခဲ့ပါတယ်။ဒါဟာဘယ်သောအခါမှပျောက်ပြတ်မသွားမဲ့ဗြေညင်ပဲဖြစ်ပါတယ်။ဒါကြောင့်ဖခင်ရှင်ကျွန်ုပ်တို့ပေါ်မှာထားတဲ့ချစ်ခြင်းမေတ္တာကအင်မတန်မှကြီးမားလှပါတယ်။ကျွန်ုပ်တို့ကိုကယ်တင်ရုံမျှမကကျွန်ုပ်တို့နဲ့အတူရှိဖို့ကျွန်ုပ်တို့ရဲ့ဝိညာဉ်ကာယခွန်အားပေးသနာဖို့ကျွန်ုပ်တို့ရဲ့အပြစ်ခွင့်လွတ်ချမ်းသာရရှိဖို့ကကဘာကုံသည့်တိုင်အောင်ကျွန်ုပ်တို့နဲ့အတူရှိဖို့ရန်အတွက်ကိုရောမြတ်ကိုပေးသနာခဲ့ခြင်းဖြစ်ပါတယ်။ဒါပေမဲ့တခါတည်းရန်ကျွန်ုပ်တို့တွေဒါကိုအခွင့်ကောင်းယူမိခဲ့ကြတယ်။လစ်လျူရှုခဲ့မိကြတယ်။တချို့ဆိုတန်တရားတော်ဝင်ခဲ့ကြပါတယ်။ကျွန်ုပ်တို့ကသာတခါတည်းရန်ပြုတ်နေကြမြင်နေကြမှုယူသွားတယ်မခံစားရတွင်ဒါပေမဲ့ဒီအထက်မှာကျွန်ုပ်တို့ယဟန်တွေတောင်ပါပါတယ်။ဒါကြောင့်ယဟန်ဘုန်းတော်ကြီးတွေမြတ်စွာဘုရားဟောဂန်ဒီချိန်တိုင်းမှာအမြဲတမ်းတတိယရတဲ့စာသားလေးရှိပါတယ်အဲ့ဒါကတော့ဤမြစ္ဆာတရားကိုတင့်ရဲ့ပထမဦးဆုံးသောမြစ္ဆာနောက်ဆုံးသောမြစ္ဆာတခုတည်းသောမြစ္ဆာဖြစ်ပူဇော်ပါဒီလိုပါပဲဘာသာဝင်တွေမှာလည်းပဲ
ကိုရောမြတ်ဆက်ဂရမန်တို့ကိုပြင်ယူတဲ့အချိန်တိုင်းမှာဒါဟာကျွန်ုပ်တို့ရဲ့ပထမဦးဆုံးသောကိုရောမြတ်နောက်ဆုံးသောကိုရောမြတ်တခုတည်းသောကိုရောမြတ်ဖြစ်တယ်ဆိုတာကိုအောက်မေ့ပြီးတဲ့အခါမှာကိုရောမြတ်ကိုထိုက်ထိုက်တန်တန်ပြင်ယူဖို့လိုအပ်ပါတယ်ကျွန်ုပ်တို့ကိုသာဝရသက်စီပို့မဲ့ကိုရောမြတ်ဆက်ဂရမန်တို့ဖြစ်တယ်ဆိုတာကိုအောက်မေ့သတိရကြပါစုဒါကြောင့်ဒီနေ့ဖျားရှင်ကကုရောရဲ့ဘဝအသက်တာခန္ဓာသွေးသားအားလုံးကိုကျွန်ုပ်တို့အတွက်ပေးဆက်ခဲ့တယ်လို့ကျွန်ုပ်တို့လည်းဖျားရှင်ပေါ်မှာကျွန်ုပ်တို့ဘဝကျွန်ုပ်ရဲ့အသက်တာလုံလုံလျာလျာဆက်ကပ်ပူဇော်နိုင်ဖို့ရန်အတွက်ကြိုးစားတွားကြပါစို့သူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာမြင်းချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငြိမ်းချမ်းသာယာမူရရှိစေပြီးဒ
တရားမြတ်တာစီတော်မူပါငင်းချဲ့ရေးတွင်တိုင်ပွဲဝင်ရေးကျွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငင်းချဲ့ရေးတွင်ရှေ့တန်းမှကျူးဆောင်ပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါသူတို့အားလုံးသည်ဘာသာတရားများရိုးရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတည်ချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖျင်းအမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအသည့်ငယ်အမောင်ဖုံးလွှမ်း၍ရစ်စင်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမည်သည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါ။အာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါ။အမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစေချိုးချင်းခံယူခဲ့ကြသောကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းကုန်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးကုန်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းဆောင်အတနာခံကြပါသည်ဖြစ်အာမင်
Thank you.
မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားအသံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အသံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာ website ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagramများမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအသံလွှင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအသံလွှင့်လုပ်ပြီးပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။